ကားစီးရေ9,000ကျော်ရှိနေတဲ့ရန်ကုန်မြို့မှာတော့ရင်းစည်းကမ်းလမ်းစည်းကမ်းကိုထင်းထင်းဆောက်ရှောက်ရတဲ့ရင်းထင်းရဲတပ်ဖွဲ့ဝင်ဦးရေက1,000ကျော်သာရှိနေတယ်လို့အမှတ်နဲ့ရင်းထင်းရဲတပ်ဖွဲ့ခွဲမှုရုံဒူရဲမှုကြီးတမ်းမြင့်ကပြောပါတယ်။ဒါကြောင့်ရင်းထင်းရဲတအူးကိုရင်းစည်းရေ900နဲ့ချိုးကျနေပြီ။အခုလိုထင်းထင်းဆောက်ရှောက်ရတဲ့ကားစီးရေပမာဏနဲ့နိုင်ရှင်ပါကရင်းထင်းရဲအင်အားဟာနေပါနေပြီမဲ့လူတဦးချင်းစီရဲ့စီကံမလိုက်နာမှုကြောင့်ပဲအဓိကအခက်အခဲရှိနေတာဖြစ်တယ်လို့သူကပြောပါတယ်။ဒီချိုးပုံမှာမူတည်ပြီးတော့မှရေစီကံနဲ့စီကံပြတ်တာတွေတိတ်တော့အိုက်ရောပတ်တယ်ဘူး။ဒါကကျွန်တော်တို့ကဒီဟာတွေကိုဝက်ရှ်လုပ်နေတာပေါ့ဗျာ။ဒီလိုစီကံလိုက်နာထိန်းပေးတယ်။ဆိုတော့ကျွန်တော်ရင်းနှီးတယောက်ဒီအစည်းတစ်ထောင်ကိုလည်းပြင်နေရတာပေါ့။အပေါ်ကလိုက်နာနေရင်းနှီးတယောက်ကိုလည်းထိန်းပေးရတယ်။သဘောပေါက်လားမသိဘူး။ဆိုတော့ကားစီးတစ်ထောင်လုံးမရှိရှိရင်းနှီးတယောက်လည်းရှိနေတာ။ဒါမှမဟုတ်ဒီမှာချတဲ့ glue ကိုအကုန်လိုက်နာနေလို့ရှိရင်ဒါအကုန်လုံးကိုလည်းရေးကြောင်ထဲပြေဆိုလူချင်းစီရဲ့ကိုစီပြေရတယ်ခရီးကကိုစီပေါ်မှာဘူးလားဇန်နဝါရီလ9ရက်နေ့ကရန်ကုန်မြို့အမှတ်1ရင်းထင်းရဲတပ်ဖွဲ့ခွဲမှုရုံမှာသတင်းစာရှင်းလင်းမှုတရက်ပြုလုပ်ပြီးအခုလိုပြောခဲ့တာပါ2019ခုနှစ်မှာရန်ကုန်တိုင်းဒေသကြီးအတွင်းစီကဲမဲ့ရင်300,000ကျော်ကိုစစ်ဆေးအေးအေးယူခဲ့ပြီးလိုင်စင်မဲ့ရင်ဖမ်းဆီးမှု250ခုရှိခဲ့တယ်လို့လည်းသိရပါတယ်ရင်ထင်းရဲတပ်ဖွဲ့ဝင်တွေအနေနဲ့လိုင်စင်မဲ့ယာဉ်တွေကိုဖမ်းဆီးပြီးစစ်ဆေးဖို့လှုံ့ဆော်ရမှာကရိန်းနဲ့တယ်ယူဆေးလိုမျိုးကုန်ကြစရိတ်အခက်အခဲတွေလည်းရှိနေတယ်လို့သိရပါတယ်။လိုင်စင်မဲ့ယာဉ်ဖမ်းဆီးရမိတဲ့အခါမှာလည်းတင့်တင့်နဲ့ခန်းစားခွင့်ကိုချိန်မြင့်တင်တယ်လို့အမှတ်9ဒုတပ်ဖွဲ့ခွဲမှုရဲမှူးဝင်းနိုင်ဦးကပြောပါတယ်။လိုင်စင်မဲ့ယာဉ်ဆိုတဲ့နေရာမှာအင်စီကားတွေလိုင်စင်မဲ့ယာဉ်ရှိတာပေါ့။အင်စီရဲထဲမှာရှိတယ်။တွဲကပုံကားတွေမှာလည်းရှိတယ်။ကျွန်တော်နေပြီးတော့အခုမြို့ချောင်းတန်းမှာဖမ်းခဲ့လိုက်တာ12ဘေးယာဉ်တရက်ရတယ်ပေါ့ပါတယ်11နဲ့လည်းပါတယ်ဆာဖရီအက်ဆစ်တွေနဲ့မိတာအဲကျွန်တော်စီရပြီကျွန်တော်တို့ရဲ့အဲဂါယူရင်မောင်းတဲ့တစ်ခါလည်းမိတာအမှုဖွင့်နေတယ်ဒါပေမဲ့ဒီဂါယူရင်စစ်သွားဖို့တင်းစီးတဲ့ပစ္စည်းတွေထားဖို့အရန်ဒုက္ခနာတာကြီးကြုံခဲ့ရတယ်ပေါ့နော်ဟိုလှုပ်ရှုပ်ခဲ့တာပေါ့ဒီကြားထဲမှာတစ်ခါတည်းကကိုမိဘဖွဲ့စည်းပြီးကိုပေါ့ပေါ့အားရတဲ့ကျွန်တော်အားလုံးကရင်သိမ်းပေါ်မှာပဲတောင်းပုံကြတယ်ကျွန်တော်တို့ဖြစ်စီကျင်တာတော့ကြာမှာပေါ့လိုင်စင်မဲ့ရင်စည်းဖမ်းလိုက်လို့ဟာဒီဒီရင်နဲ့တံပိုးနဲ့ဘလော့လော့ကဖမ်းဆီးသူခံစားမှုရှိရဆိုရင်တော့ဘောကတော့ကလည်းနည်းနည်းအသက်ရှူချောင်းတာအသက်ရှူချောင်းဟုတ်တော့မလားရန်ကုန်တိုင်းရင်ထင်းရဲတပ်ဖွဲ့အနေနဲ့အခုလကစပြီးဆိုင်ကယ်ဘေးရဲများစီကံဖောက်ဖျက်သောတစီများကိုပိုင်ရင်များကိုအေးအေးယူဖို့တရားစီမံချက်နဲ့ဆောင်ရွက်သွားမယ်လို့လည်းသိရပါတယ်ဒီလိုဆောင်ရွက်ရမှာထိရောက်မှုရှိစေဖို့အတွက်ရင်ထင်းရဲတပ်ဖွဲ့ဝင်တွေရဲ့အရေးအသွေးနဲ့ကိုကျင့်တရားကိုပါတည်မှတ်စေဖို့စီယုံအေးအေးယူမှုတွေလည်းပြုလုပ်သွားမှာဖြစ်တယ်လို့ရင်ထင်းရဲတပ်ဖွဲ့ခွဲမှုဒူရဲမှုကြီးတမ်းမြင့်ကပြောပါတယ်